စီချမ်းအိုခင်ခင်ထူတဲ့ဒီနေ့ဇူလိုင်လ29ရက်နေ့မှာသမီးချောင်းနဲ့ပြေးပါသည်ချက်ပြင်းမှာတနခါသွေးနေတော့ဘဝပုံပုံသမီးကလေးကိုကြည့်ရင်လွန်ခဲ့သော6နှစ်ဇူလိုင်လကိုကျမတတိယနေခဲ့ပါ၏ထိုစဉ်ကကျမတို့အေယာရီမြကန်းကကံတော်ကြီးအနောက်ချမ်းအင်ယာခေါ်သည့်မြင့်မြနာပြုတိုက်ခန်းတွေမှာနေခဲ့ကြသည်ကျမတို့အင်တာအူအစကတိုက်ခန်းငားနေခဲ့ကြတော့လေနောက်တော့ဇနီးမောင်နှံစာမူကကလေးတွေစုကစောင်းတာဖြင့်ကိုပိုင်တိုက်ခန်းဝယ်ဖြစ်ကြသည်အခန်းစေကန်းတွေလေးတဲ့တိုက်အပေါ်ဆုံးတက်ဆိုတော့အေယာရီမြက်ကိုစီး၍မြင်ရသည်ဇူလိုင်လဆိုတော့နေ့ရီတွေကမြက်ကဘာတိုက်မောက်မောက်ကြီးရှန်နေသည်ဖဲအချိန်များတာယိုးကျိုးလီမလဲစိုးရင်ရလောက်အောင်ထူးထူးကဲကဲနေ့ရီတွေတိုးသည့်နှစ်ဖြစ်သည်ပုံမှန်အတိုင်းဆိုလျင်မြစ်ကတာယိုးလမ်းမနှင့်တော်တော်လေးဝေးသည်မြေရည်တွေတိုးလာလို့လည်းမပူမီဒီလိုပဲနှစ်စဉ်ဝါဆိုဝါကောင်းဆိုလျင်မြေရည်ကတာယိုးကိုခေါင်းဝင်ခွေနေကြတို့တော့ထိုနှစ်2004ခုနှစ်ရေတိုးပုံကကန်းဦးစရုပ်တိုက်တိုးခြင်းဖြစ်၏တာယိုးလမ်းမနှင့်တစ်ဆက်တည်းရေကင်းနေချတဲ့အိတ်တွေကနောက်ထပ်နည်းနည်းသာတိုးလျင်တာယိုးကိုရေကြော်ယုံပြီးကျမမလည်းမပေါ့မပါကြီးနေ။တာယိုးကျိုးလျင်လေးတဲ့တိုက်ပေါ်ကဆင်းပြေးဖို့ပင်မလွယ်သည့်အဖြစ်တချို့အစိုးရင်လွန်သူတို့မြင့်မြင့်ဝေးရာကိုပြောင်းသာရွှေ့ကြဖြစ်နေတာကလည်းကျမမျက်စိအောက်မှာမြင်နေရသည်။မင်းဝန်တောင်းတန်းကြီးနှင့်ထိဆက်နေသောမြေရည်ပြင်ကျဲကြီးကိုငေးမောရင်ကျမအစိုးရင်မိနေခဲ့တာလေအမှန်ပဲ။အမေအိမ်ပြောင်းနေရရင်ကောင်းမလား။မထူးပါ။အမေအိမ်ကလည်းမြက်ကပါပေးတင်ဆိုတော့ဖြစ်လာလျင်လွတ်เสียရမရှိဒီလိုအချိန်မှာပင်ကျမမွေးဖွားရမည့်ရက်ရောက်လာခဲ့သည်နန်းတော်ဆေးရုံကြီးမှာသမီးကိုမွေးဖွားခဲ့သည်ဆေးရုံမှာကျမ10ရက်ကြာနေခဲ့ရသည်ဆေးရုံကဆင်းလာတော့လေရေမကြခြင်းသည်မိမိသမီးမွေးတဲ့အကြောင်းပြောပြနည်းနည်းကလေးစကားတက်လာတော့သမီးကသူ့မွေးသည့်နေ့ရက်တွေအကြောင်းမေးလေရှိပါ၏ကျမတို့ကဖွေးဖွေးလေးမွေးတဲ့နေ့ကအစချီကပြပြနေကြဆိုတော့တတိယတိုင်းမေးခြင်းဖြစ်သည်ဒီအကြောင်းများပြောလျင်တမီးကမျက်လုံးကလေးဝိုင်းနေအောင်ပြူရင်းနားထောင်နေတတ်ပါသည်တမီးမေးတဲ့ရက်တွေတုန်းကမြစ်ထဲမှာမြည်ရည်အများကြီးပဲမိမိကတမီးကိုဝန်ကြီးနဲ့ဆေးရုံကိုသွားနေရတာပေါ့တမီးမွေးမဲ့ညကမိမိကတမီးလေးကျမပါစီနေကောင်းပါစီရုပ်ချောပါစီမြင့်မြင်နာကြရှိပါစေကိုလက်အင်ကစုံလင်ပါစေလို့ဆုတောင်းနေတာပေါ့မနဲ့မိုးလင်းတော့တမီးကိုမွေးဖို့မိခင်နေကိုဝင်ရတယ်ဒေဒီအောင်တို့ဒေဒီကြီးဦးတန်းဝင်းတို့မာမီကျူးတို့ရှိတော့မိမိကမကြောက်ဘူးတခြားဆရာဝန်ကြီးတွေကလည်းအများကြီးရှိတာလေဒေဒီကြီးဦးတန်းဝင်းကမိမိဘက်ကိုခွဲပြီးမွေးပေးလိုက်တော့ဖွေးဖွေးလေးကအငဲလို့ငိုပြီးထွက်လာရောမမီကျူးကအသာကောက်ပြီးအနှီးကလေးနဲ့ထွေးတာပဲ။တမီးငငယ်ကအငဲလို့ငိုတာနော်။တနာစရာလေး။သူ့ကိုယ်သူတနာစရာလေးဆိုလို့ရဲကြရသည်။ပြောအောင်။အဲ့ဒါပဲပေါ့တမီးရဲ့။မမီကျူးကကောက်ယူသွားပြီးအပြင်ဘက်မှာစောင့်နေတဲ့ပပားကိုတွားပြတာပေါ့။ပပားကဟဲဖွေးဖွေးလေးပါလားလို့ပြောတာပေါ့။တမီးကပပားလို့ခေါ်သေးလား။မိခါစားဆိုတော့ဘယ်ခေါ်တောင်းမှာတော့။အငဲလိုပဲပြောတတ်သေးတာလေတမီးကမမေနို့ဆိုတာပေါ့ဟုတ်လားဟုတ်ပါတော့တမီးကနို့ဆိုရင်မလွတ်တော့ဘူးမမေကတမီးကိုမနို့ကြိုက်လို့ခေါ်တာဒီလိုစကားမျိုးကိုမကြမကြပြောရသည်ပြောတိုင်းလဲစိတ်ဝင်စားပါသည်သူမေးချင်တာဖောင်မေးတတ်သည်မျိုးလုံးကလေးတွေကတောက်တောက်ဆာဆာလူဘဝလူလောကတွေကိုသူဘလို့ရောက်လာတယ်လဲဆိုတာကိုအမင်းစိတ်ဝင်စားတတ်တာကလည်းတမီးဤထူးခြားမှုပြီးသူ့ကိုမနှောကြိုက်လို့ခေါ်တာကိုလည်းသဘောကျသည်တကယ်ကမနှောကြိုက်ဖြစ်ခဲ့သည်လင်းနဲ့တမီးအထိနိုးစုံမပြေကလေးအထုကိုဆရာဝန်ကြီးဆရာဒေါက်တာဥဖေတခင်ကနှစ်နှစ်အထိမိခင်တို့တိုက်ကြွေးပါလမ်းညွန်သဖြင့်တမီးနှစ်နှစ်အရွယ်အထိကျမမိခင်တို့တိုက်ပါသည်ထို့သောနှစ်နှစ်ပြည့်တော့လည်းဖြတ်မရသုံးနှစ်ပြည့်တော့လည်းဖြတ်မရဒီလိုနှစ်လေးနှစ်တည်းကူလာခဲ့သည်လေးနှစ်ဆိုတာကောင်းကောင်းတည်တတ်နေပါပြီငေါငေါငငဲဆူဆူပူပူလို့လို့လည်းမရလူကြားသူကြားမဆောင်အင်းကြီးလက်တက်သဖြင့်ဆက်ရဆွာရတာလေခဏခဏတမီးကလည်းမြည်ရကြရတာခဏခဏနှုတ်ပြက်စေချင်လာပြီလေးနှစ်ဆိုတော့လွန်လာပြီအမေကိုပြောပြတော့
ငါမြင်ဆော့ပါစီဤအောက်ကလေးရှိတာမှတ်လို့ဆိုသည်ဆရာဒေါက်တာဦးအောင်မြင်အိမ်လာတော့လေကလေးကအာသာရှိနေရင်တိုက်ပါနောက်တော့ပြတ်သွားမှာပါဟုပြောသည်ဒါကိုကြားထားသည့်သမီးကတရက်တော့ကျမကိုပြန်ရန်တွေ့သည်မေကြီးမြတင်ကငါမြင်လို့ဆော့ပါစီဤတဲ့ဒေဒီအောင်မြင်ကလည်းဆော့ပါစီဤတဲ့မိမိကိုပြောတယ်မဟုတ်လားဟင်ကျမမှာစိတ်မဆိုးပဲစိတ်ပြုံးလိုက်မိရပါ၏ကျမတို့ဇနီးမောင်နှံကိုရောတမီးကလေးကိုပါဆောက်ဆောက်ခဲ့ကြတော့ဆရာဝန်ကြီးဆရာဝန်မကြီးများဤကျေးဇူးကြောင့်ကျမတို့ရောတမီးကလေးပါလုံခြုံမှုရှိတာကိုလည်းကျမအမြင်အောင်မိပါ၏ဆရာဒေါက်တာဦးအောင်ကြီးဒေါက်တာဦးတန်းဝင်းဒေါက်တာဦးဖြေသခင်ဆရာဒေါက်တာဦးအောင်မြင့်ဒေါက်တာတော်တီတာစောက်သောဆရာဝန်ကြီးများဤမေတ္တာကြောင့်ကိုစိတ်နှစ်ပါးကျမ်းမာရခြင်းသည်ကျမတို့မိသားစုအဖို့ရာအလွန်ထူးကဲစွာရရှိသောလက်ကြီးတစ်ပါးဖြစ်ခဲ့ရသည်ဒေါက်တာစောလခိုင်ဒေါက်တာတင်မောင်ညွတ်ဆရာကျော်စွာထက်ဒေါက်တာစိုးဝင်းဆရာဂျိုစောဒေါက်တာဝင်းမြင့်ဆရာထငိမ့်ဝေစသောစစ်ခင်ရသည့်ဆရာဝန်များကလည်းမေတ္တာပြုကြသည်သာလာစောမျိုးကနေလှမ်း၍ဆောက်ရှောက်ကြသောဒေါက်တာဦးအောင်ကျော်မြင့်ဒေါက်တာကျော်ရွှေဘိုးဒေါက်တာကျော်ကျော်မြောင်းဒေါက်တာလင်းထော့စသည့်စပေးမျက်နှိုးကြသူဆံဝန်များကိုလည်းချစ်ခင်လေးစားရပါ၏ဒီလာထဲမှာပဲတမီးချောင်းနှင့်ပြည့်ပြီတမီးမွေးနေရလို့ခန့်ခန့်နာနာမလုံနိုင်တော့လေဖျားကြီးကိုတွားရဖူးမြော်ရင်တအားသမျှလှူဒန်းခဲ့ကြသည်အမေကိုကတော့သည်တမီးချောင်းကအတန်းပေါ်တငယ်ချင်းများအဖို့ရာအာဟာရဒါနပြုခဲ့ကြသည်အမေစီရောက်တော့အမေကစုရီတတိကြီးပေးစားသည်ကျမအကိုမောင်တွေကမွေးခဲ့ကြသမျှမျိုးတွေကိုတပွေးတပိုက်ပိုက်ပြုစုထိန်းချောင်းခဲ့တော့အမေခမညာကျမတမီကြတော့မှအနေဝေးရတာကိုစိတ်မကောင်းဖြစ်စားသည်အမေကြီးအတက်ကြီးချိန်နဲ့လာတိုက်တာကိုငါမီးရဲ့နှုတ်မအမေကြီးကခေါ်ထားပါ၏ငါမီးလေးကျမပါစေချမ်းသာပါစေစာရီတက်ပါစေငါမီးရကံကောင်းပါ၏ဆရာဝန်ကြီးကဝိုင်းဝိုင်းလေနေတာညီအမေတို့ကဒေါက်တာလာပုတ်တဟုနဲ့ကြီးခဲ့ရတာတို့မြင့်ချံမှာဒေါက်တာလာပုတ်တဟုဆိုကလေးလူကြီးသူတိုင်ကန်ကုတာပဲအပေါ့ဆိုးသဘောကောင်းကြီးအမေပြောမှတတိယသည်ကျမတို့ငယ်ငယ်ကဒေါက်တာလာပုတ်တဟုစီတွားရမတဲ့ဆိုလေကျမတို့မှာမျက်ရည်နဲ့မျက်ခွက်အပေါ့ဆိုးသဘောကောင်းကြီးတဲ့အမေစကားကြောင့်ကျမမျက်စီတဲ့ဒေါက်တာလာပုတ်တဟုကိုကွက်ကွက်ကွင်းကွင်းကြီးမြင်ရောက်လာပါသည်တကယ်ကိုအပေါ့ဆိုးသဘောကောင်းကြီးနဲ့ဒေါက်တာလာပုတ်တဟုဆိုတာကကျမတို့ရွာကြီးကတောသူတောင်သားတွေခေါ်ကြသည့်အမည်ဖြစ်ပါသည်အမေတို့ကဒေါက်တာလာပုတ်တဟုခေါ်ကြသည်ထိုစဉ်ကကျမတို့မိသားစုမြင့်ချံမျိုးတွင်နေထိုင်ကြသည်အဖေကလှေလိုက်အမေကမြင့်ချံမြောင်စည်းထဲမှာအိုးယောင်းသည့်အိုးသည်ကျမတို့မောင်နှမ6ယောက်စလုံးမြင့်ချံမျိုးတွင်ဝေးကြခြင်းဖြစ်ပါ၏ဒေါက်တာလာပုတ်တော်ဟုဆိုသည့်ကလားလူမျိုးဆရာဝန်ကြီးမှာထိုစဉ်ကမြင့်ချံမျိုးတွင်အလွန်နာမည်ကြီးသည်ကျမတို့က3လေးတန်းအကိုအကြီးဆုံးကမှ12နှစ်လောက်ရှိပါလိမ့်မည်နောင်ကျမအတန်းရလာတော့မှဆရာဝန်ကြီးတိုက်ရှိကစာရန်ကိုဖတ်ရင်းအမည်မှန်ကိုသိရပါ၏ဒေါက်တာလာပဟာဒူးတဲ့မြို့ကတော့ထောက်တာလာပုတ်တဟုခေါ်ကြမှာပေါ့မြင့်ချံမြောက်လက်ကကျမတို့အဖိုးအဖွားများနေထိုင်ရာကျမတို့ရွာတွေမှာတော့ဒီလိုပီပီတတဟန်ကြပန်ကြမခေါ်တတ်ကြပါလာပဟာဒူးကိုမြမအာနှင့်လာပုတ်တဟုခေါ်ကြရာကတနေ့လုံးထောက်တာလာပုတ်တဟုတွင်လေ၏ဆရာဝန်ကြီးနေထိုင်ရာတိုက်ကမြင့်ချံမြို့လေကြသည်နှစ်ထပ်တိုက်ကြီးဖြစ်၍အောက်ထပ်တည်ပြီအုတ်ခုံမြင့်မြင့်ကြီးခံထားလီရာကျမတို့ကလေးများအဖို့တော့အတော်မြင့်သောတိုက်ကြီးဖြစ်ပါ၏လေကထက်ကြကြဒင်းငါထက်တွင်လေပန်းအိုးကလေးတွေစင်ကာတင်ထားသဖြင့်အလွန်အမြင့်တင့်တယ်သောစေကံကြီးဟုဆိုနိုင်ပါသည်ညဘက်တွင်လေမိအောင်လေထိမ့်ထိမ့်ကြီးနေရသည်ဒေါက်တာလာပုတ်တဟုဤဇနီးကလမကြီးကအသားဖြူဖြူမိမချောကြီးဖြစ်သည်အသားမဲမဲကလမျိုးတော့မဟုတ်ထိုခက်ကပင်အတော်ခက်ဆန်သူတယောက်လည်းဖြစ်သည်နှခမ်းကြီးရဲ့ရဲ့နှဖိုးတွင်အနစ်စစ်တစ်စက်တူထားသောကလမကြီးကလေကားထိတ်တွင်ကလထိုင်ကြီးခင်းကစက်တခက်ခန့်ဖြင့်ထိုင်နေတတ်သည်တိုက်ကြီးထဲမှာကလေးလူကြီးလူရည်ကလေးကြီးတွေ့ရတော့လေဘသူတွေကဘလို့တော်ဆက်မှန်းတော့မသိဒါကလည်းကျမဖြတ်သွားဖြတ်လာမြင်ရသောဒေါက်တာလာပုတ်တဟူဤအခြေအနေသာဖြစ်သည်
အောက်ထပ်ခမ်းမကျဲကြီးကစေကန်းဖြစ်ပြီးကဒင်သုံးလုံးရှိသည်စေပီရိုကြီးရှိသည်အကိုသူနာပြုဆရာမအစီမရှိမမှတ်မိတော့ပါညီကညီသမီးလေးနှစ်နဲ့နှုတ်မပြတ်တာပြောနေညီငငယ်ကဘာထူးတော့နှုတ်အပြတ်ကြခက်လို့လားပုတ်တဟူမိမဆရာဝန်ကတော်ကြီးကကူပြတ်ပေးရတာတော့သူတင်ထားတဲ့စေးတောင်လေးတောင်ရှိတဲ့နှုတ်နှစ်ဖက်ကိုရေးနဲ့တွေးလိမ့်နဲ့ကြည့်လိုက်တော့ဒုပမာပရာစေးဆိုင်ကမုတ်ခါပါ၏ငါဖြင့်အင်္ဂလိပ်စေးမှတ်လို့အမေပြောပြတော့လေတမီးကလေးကကျမစပါတာထင်ပါရဲ့အောင့်မေ့ရတော့ဒီဟုတ်ရှာမှာပါပဲအမေကအိုးတယ်ဆိုတော့မြင့်ချံမြောက်စေးရအိုးရန်ကိုမနဲ့နေထွက်ပြီးဆိုရင်ပြေးရပြီဈေးစီချိန်သွားရတာကိုစီမီကွက်ကနေစင်ဟိုးကြီးရဲ့အထိအမေရောင်းသည်အဖေကကြောင်မြောင်ငွေငင်းရွာတွေကအိုးတွေဖောင်တွဲကတဲလာတတ်သည်ညင်းချံမြစ်စိတ်ကနေညင်းချံမြောင်စီအရောက်အိုးတွေကိုယ်တိုင်တင်ကြချကြသည်လူငားလျင်ပတ်စံကုံမှဆိုကြရေးဖြစ်သည်လဲကတော့အချင်းမသေးတာလို့အမေကပြောပြပါ၏စင်ဟိုးကြီးတွေဆိုလျင်အဖေတူတယောက်နဲ့အတူညကမဆောင်ကိုလှိမ့်လှိမ့်တင်ရပါ၏ဖေခမဘလောက်ပြင်းမစားလိမ့်မလဲနောက်အခါအမေကအိုးတယ်ဆိုတာညက်တကောဤဈေးခင်းထားတဲ့အိုးပုံကိုဘလုံးနဲ့ဝင်ရိုက်လို့ကွဲရင်တော့အမျက်ကြမ်းတယ်ပြောကြတာလို့ပြောမှုတော်လဲအိုးတလုံးကွဲရင်ငါဖြစ်မိရေကြာရလို့တာလို့လဲဆိုပြန်မှာဤဒီလိုဈေးကိုမနဲ့ခဲအရောက်ပြေးနိုင်ဖို့မနဲ့စောစောထကချက်ခဲ့ပြုတ်ခဲ့ရသည်ဒီတော့ဘဲသားသမီးကိုမှစိတ်မြေနှပြေနှုတ်တိုက်ခဲ့ရတာမရှိမွေးပြီးဒီနှစ်မိထွက်လည်ဈေးတဲ့ပြန်ရောက်ရမည်ညီအထက်အကိုနှစ်ယောက်ကနှုတ်ပြရတာလဲပါတော့ညီယောက်ကနှစ်ကောင်းလဲလွဲပါရဲ့အိမ်ထောင်ကစားဆောင်လက်ပတ်ပင်နဲ့ပြီးခဲ့တာပါညီနဲ့အငယ်ဆုံးကောင်းမင်းအဖြတ်ရခဲ့လို့လားပုံတဟုကတော့ကူဖြတ်ခဲ့ရတာသူလဲမုတ်ခါနဲ့အစင်ပြေလို့နဲ့တူပါရဲ့မုတ်ခါကူမှပြတ်တော်တယ်ဈေးသားကနှီးများနှုတ်မလွတ်ဘူးတွေ့ထားတော့တာနှုတ်ကျရင်ကဝူးကဝအော်တော့တာပဲနီတမီနီစီကပါတာအမေပြောတော့လေရဲချင်းမိတာအမေရောအဖေပါမြင့်ချံသူမြင့်ချံသားများထုံးစံဒါတော့လားပုံတဟုန်နဲ့လက်ခဲတာမဟုတ်တော့အလွန်ခင်ကြသည်ဆိုဤကလေး၆ယောက်အမီးဆက်ကောင်းဆက်မွေးထားတာဆိုတော့ကလေးတွေဖျားတိုင်းနာတိုင်းဒေါက်တာလားပုံတဟုန်စီပြေးရတာနှင့်ဖောက်တယ်များဖြစ်လို့ဟုဆိုလိုက်သေးသည်အဖေကလှေးကြီးထဲမှာနှွေနှွေမိုးမိုးဆောင်ဆောင်နေပူလေပူရေပူနေရသူဆိုတော့လေတစ်ခေါက်ဆိုင်တိုင်းယောဂတမျိုးမျိုးပါလာတတ်သည်ဒီကနေ့လှေဆိုင်လျင်နောက်တနေ့ညနေဒေါက်တာလားပုံတဟုစီရောက်ရသည်အဖေကလေသမားလူချမ်းကြီးဆိုပေပြီးစိတ်ထိုးရမှာတော့ကြောက်သည်ရေနွေးတံအိုကြီးတဲ့စိတ်ထိုးအပ်တွေထဲ့ပြုံရန်လေထိုးမိဖို့ကလေးတစ်လုံးနှင့်ရေနွေးအိုးကိုအမြဲတမ်းအပူပေးထားပြီးလေလျော့တိုင်းတရှူးရှူးလေထိုးလေးရှိသည်ဟုဆိုပါ၏လူနာရောက်လာလျင်ယောဂါကိုအရင်မမေ့သေးပဲယောဂါနဲ့မဆိုင်သည့်မိဖို့နေတတိကြီးမေးတတ်သည်ဆို၏ကိုမောင်ညိုဒီတစ်ခေါက်ကြပါလားဘယ်တွင်ရောက်ခဲ့သလဲညောင်တုံးဘက်ကနေချောင်းတွေဝင်ရတာကိုဆရာရဲ့နှစ်လလောက်ကြာသွားတယ်ဘာချောင်းတွေလဲရွာတွေရှိသလားလူတွေဘာလို့စားကြသလဲချောင်းလက်တက်တွေအများကြီးရှိတယ်ရွာတွေလည်းမနှဲဘူးလူတွေကစဘာနဲ့ငါလောက်ကြတာပဲသူတို့စားနိုင်နေနိုင်ကြသလားချောင်းလဲကြသလားဒီလိုပါပဲစင်းရဲသူစင်းရဲသားများတော့လုံးမစားရတာကိုဆရာရဲ့လူဆိုတာနည်းနည်းလှုပ်ပြီးများများနာရမယ်နည်းနည်းလှုပ်ပြီးဝဝလင်းလင်းစားနိုင်ရမယ်စမ်းမအောင်နေနိုင်ရမယ်ဒါအစိုးရမှာတာဝန်ရှိတယ်ဟုတ်ပါရဲ့ဘာဟုတ်ပါရဲ့လဲကျုပ်ပြောတာမှန်ရဲ့လားခမလဲဘာထူးတယ်လဲလှင်းနဲ့သွားရတယ်ပင်မနေပြန်လာတော့စိတ်ကူးရတယ်။ဘာကောင်းတယ်လဲ။စင်းရဲစားတာပါသားကိုဆရာရဲ့။လေတရား၍အောင်ဒီလိုတွန်းထိုးသွားလာပြီးစားရတာပဲ။စင်းရဲစားတာဆိုတာမရှိဘူး။ခမ ्या ကိုဘယ်သူပြောတယ်လဲစင်းရဲစားတာဆိုတာ။ခမ ्या တို့ဒါကိုယုံနေ။ယုံတော့စင်းရဲတယ်။စင်းရဲရင်ယောဂါပူရတယ်။ယောဂါရတော့ဆရာဝန်စီလာရတယ်။ဒါကတော့ဆရာကိုအားကိုးတာကိုဆရာဝန်ကိုအာမကိုနဲ့ဘုရားသခင်ကိုအာကိုကဲပြောခမ ्या ဘာဖြစ်တလဲမောမောနေလို့ဆရာမောတယ်ခမ ्या တယောက်တည်းမဟုတ်ဘူးလူတိုင်းမောကြတယ်အစိုးရမကောင်းရင်တိုင်းပြည်မှာလူတိုင်းမောတယ်ဟုတ်ရဲ့လားအဖေပြောပြောပြတော့ဒေါက်တာလားပုတ်တဟူးနဲ့တွေ့ဆုံခံဖြစ်ပါ၏ကျမတို့9တန်း6တန်းဆိုတော့1985ခုနှစ်ပတ်ဝန်းကျင်
ထိုစင်ကတိုင်းရင်းပြည်တွေကိုအဖေခင်များစဉ်းစားနေအားမရှိနိုင်ငံရေးကိုလည်းတောသူတောင်သားအဖေခင်များလက်ကြည့်နိုင်တာမဟုတ်လေတလျား၍မှတသမီတွေကထမင်းဆိုင်ရမှာကိုပဲတည်သူဖြစ်သည်ဆရာဝန်ကြီးနေနတာကတီတီလေတန်ကမမတစ်ခနေ့ရှိအစိုးရအကြောင်းကြီးပါတော့လူနာခင်များချွေးသီးချွေးပေါက်ကြရကယောဂတဝက်ပြောက်ရသည်ဟုဆို၏အဖေကိုချစ်ခင်လို့စတာလည်းပါသည်နှုံလေတကောဆိုတာလည်းပါသည်အဖေမှမဟုတ်ပါဒေါက်တာလာပုတ်တော်ဟူစီကန်းကိုရောက်လာသည်။မိကွန်များနှင့်မလွတ်နိုင်။အငောက်အငန်းကမလွတ်နိုင်။သို့သောဒေါက်တာလာပုတ်တော်ဟူကုသလျင်မပြောင်းမရှိလို့ယုံကြည်ကြသည်။ဆေးလိုက်သူအဖြစ်အားကိုးကြသည်။အမေပြောသလိုအပေါက်ဆိုးသဘောကောင်းကြီးဖြစ်သည်။ဆရာဝန်ဆိုပေသည့်ဘာပွဲရရလို့ဘာဆရာဝန်လဲဆိုတာဘသူကမှမစမ်းစစ်ကြပါ။တိုက်ရှိကဆိုင်းပုံမှာတော့ရေးထားတာ။မျိုးကပြောတာတော့ကောရခလူမျိုးဟုဆိုကြသည်မြမရေလေတလောက်စကားကလည်းတက်လာသည်သူ့ကိုအားလုံးကလားပုတ်တဟုခေါ်ကြတာလဲသိပါ၏ကလားဆရာဝန်ကြီးလို့သုံးနှုံးကြတာလဲသိပါ၏သူ့ရှိမှဘသူကမှနာမည်မခေါ်ကြတော့ပြဿနာရေလို့တော့မရှိကျမတို့မိသားစုဘာပဲဖြစ်ဖြစ်သူ့စေကံသွားကြရင်ကလူနာရင်ဖြစ်ကြရသည်အမေနေမကောင်းလို့သွားတော့လဲမေးတဲ့မမြတ်တင်ဈေးထဲမှာဘာရောက်တယ်လဲအိုးရောင်းတာပါမြေအိုးတွေပေါ့အိုးမရောင်းနဲ့ရွှေရောင်းမှာဘလို့ကြောင့်မြေအိုးရောင်းရတယ်လဲကျောက်ကရွှေအိုးတောင်ရောင်းလိုက်ချင်းသေးတာဆရာဝန်ကြီးရဲ့ငွေနည်းနည်းလိုနေလို့ကျောက်ချီးမယ်စာရေးပေးလိုက်မယ်ငင်းချံပန်တိုင်းမှာသွားထုတ်ပါဘုကစီဖန်းလိုက်မယ်အမေကနောက်တော့ဆရာဝန်ကြီးကပြန်စာချင်းဖြစ်သည်ဆရာဝန်ကတော်ကြီးကအနားလာပြီးကလားလိုစကားတွေပြောလျင်ဆရာဝန်ကြီးကလည်းကလားလိုပြန်ပြောသည်ကြတော့ဆရာဝန်ကတော်ကြီးထွက်သွားသည်ဒီတော့မှရှုကနေလေဘူးမှောက်ပြီးလူနာတွေကိုပြုံးပြရတတ်သည်ကလမတွေအာချီနာကြီးတယ်ကြုံနားကြက်ရအောင်မယ်လူနာတွေကဒီဟာတကိုအလွန်သဘောကျကြသည်မြင်းဆန်မှာဒေါက်တာလာဘုတ်တို့နာမည်ကြီးလာတော့ရွာတွေကပါလေတန်လှဲတန်ဆေးလာပူကြပါသည်မျက်နှာတန်းရွာတွေကြီးတော်ကုန်းရွာတွေကတောသူတောင်သားတွေကအာကိုကြသည်တခုတော့ရှိသည်တော်သူတောင်းသားပြီပြီယောဂရဲလို့ဖြစ်ပြီဆိုလီရွာမှာပဲစိတ်ခုကြတာများသည်ဘလို့မှမဟန်တော့မှဒါဒါလားပုတ်တော်ဟုစီလာကြခြင်းဖြစ်သည်ယောဂငယ်လင်းအကြောင်းမဟုတ်ပေသည့်ယောဂကြီးလာရင်တော့ယောဂကျွမ်းနေမည်လူနာရှင်တွေကမျက်နှာကလေးတွေငယ်လို့ဆရာဝန်ကြီးကအချိန်လေးကိုတည်ပြီးငင်းချံစေးရုံပို့ပါချစ်ချင်းပို့ပါလို့ပြောတတ်သည်ဒါဆိုရင်အချိန်လေးမကောင်းဘူးဆိုတာသိကြပြီဒီလူနာယောဂဖြစ်တာနှစ်လလောက်ရှိပြီရွာကစေမိတို့နဲ့ကူတာမပြောက်တော့မှကျုပ်စီရောက်လာတယ်။တခုခုဖြစ်ရင်ကျုပ်နမ်းမဲ့ပြစ်မယ်။လာပုတ်တော်ဟူလာကြတာပြေးဖြစ်မယ်။ဘာကောင်းတလဲ။လူနာရှင်တွေမှာငိုရမလို့ရေရမလို့။ကျမတို့နေမကောင်းလျင်လေအမေကဆရာဝန်ကြီးစီပို့ပေးလေးစီသည်။ရင်းနှွေးအိုးရဲကစေးထုတ်အကြီးကိုထုတ်စေးပလင်းကိုချစ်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 မြောင်းဒဇင်းတိုက်ပွင့်စေးစုပ်ပြုတ်ခနဲစေးဒဇင်းနှစ်ဆက်ပြန်ထုတ်တင်မလန်ကိုင်းပြီးစေးထုတ်ဖို့ပြင်သည်။ကျမတို့ကိုယ်တိုင်းနေမကောင်းလို့ဖြစ်ဖြစ်အကိုရေမောင်နေနေမကောင်းလို့ဖြစ်ဖြစ်နေရတာနှင့်တုံးနေအောင်ကြောက်ကြသည်တခါကကျမနေမကောင်းလို့အမေလိုက်ပို့ဦးသည်ဆေးထုတ်အကြီးကိုင်းလျက်ကချစ်ချင်းမထိုးပဲကျမကိုစကားတွေပြောနေသည်နင်းဘယ်နှတန်းရောက်ပြီလဲငါထင်နေငါတန်းဖြစ်ရမယ်6တန်းမှာ6တန်းတေဟုတ်ပါလားမင်းတို့ဆရာမကဘာတူလဲဒေါက်တင်မာနီငါသိပြီဘဝတုတ်တုတ်ကြီးမဟုတ်လားပိမ့်ပိမ့်လေးပါဟုတ်ပါတယ်အသားမဲမဲအသားဖြူတယ်ဟုတ်ပြီတင်ချာပြတာဟုတ်တယ်နော်မြမစာပြတာပါကျောင်းလာရင်လမ်းလျှောက်လာနေကြမဟုတ်လားငါသိပါတယ်စပိန်နဲ့လာတာပါကျမနဲ့စကားတွေပြောရင်းကစိတ်ထုတ်လိုက်ချင်းဖြစ်ပြီးစူးကနေနာသွားတော့လဲကြောက်စိတ်မရှိတော့ပါရေတောင်းရေရသည်သည်ကျမအောက်ကမောင်ငယ်ဖိုးကျော်ချီတော်ညောင်စုတုံးကမောင်နှမတွေအားလုံးစိတ်မကောင်းဖြစ်ကြရသည်ကကြမ်းဆွေးတွေပေါ်တက်ကစားကြရာကဝချမ်းချွန်ထုံးမိခြင်းဖြစ်ပါသည်နင်းနေနော်နော်မဟုတ်ချီဘွားကဝင်သွားသည့်ဝချမ်းချွန်ကချီချောင်းကလေးတွေတဲကဆူထွက်လာသည့်အထိနက်လာသည်အဖေကလည်းမရှိအမေကိုဈေးထဲပြေးခေါ်ရသည်အမေကဆိုင်ကိုဆိုင်နှင်းချင်းနှင့်အပ်ခဲ့ပြီးဆိုင်ကားတစ်စီးနှင့်ပြေးလာသည်အိမ်ရောက်တော့ဘိုးကျော်ကိုစိုက်ကားပေါ်တင်းပြီးဒေါက်တာလာဘုံတော်ဟူစေကန်းကိုပြေးရတော့သည်စိုက်ကားဆိုတော့
ဖိုးကျော်ကရှေကအမေကနောက်ကကျမတို့မောင်နှမတွေကကုန်းချောင်းလိုက်ကြရပါသည်အမေကဖိုးကျော်ကိုကဲရပါမလားလူကြီးတွေမအားသည့်ကြားတဲ့အလုတ်ရှုပ်ရပါမလားဆိုကတလန်လုံးခေါင်းခေါက်ရင်စူစူဆဲဆဲလိုက်သွားခြင်းဖြစ်၏ဖိုးကျော်ခမညာညောင်ဆိုးသည့်ဒဏ်ရာကတော်တော်အမေခေါင်းခေါက်ထားကပိုနာပုံရသည်နေရီတွေတွေကြားလို့ဖိုးကျော်ကိုစိုက်ကားစီရကပဲပွေ့ချပေးသည်မမြတ်တဲ့ကလေးကိုတလန်လုံးခေါင်းခေါက်လာတယ်မကောင်းဘူးကလေးတွေကိုမရိုက်ပါနဲ့ကလေးတော့လူကြီးမဟုတ်ဘူးမမြတင်တော်မာမွေးသလားမြို့မာမွေးသလားတော်မာမွေးတာပါဆရာဝန်ကြီးခမငငယ်ကတက်ပြင်ပေါ်ကပြုတ်ကြဘူးလေနွားပေါ်ကပြုတ်ကြဘူးလေတန်ဆူဘူးလေတန်ဆူတော့ဖုံတွေနဲ့တိတ်ပြီးခုံပနက်နဲ့ရိုက်ဖူးတယ်ထမင်းဟုတ်တယ်ရင်ရွေးနှွေးဘူးလောင်ဘူးတယ်ခမအမေကငှပြောပင်ကိုခုတ်ပြီးငှပြောဘူးအရေးတွေကိုအပူလောင်နဲ့အရေးပြားပေါ်ညှစ်ပေးဘူးတယ်မဟုတ်ဘူးလားဟုတ်သလားမှန်ပါရဲ့ဆရာဝန်ကြီးအဲ့ဒါနဲ့များခလေးကိုခမရဘာလို့တလန်းလုံးခေါင်းခေါက်လာတယ်လဲအမေကနောက်အခါဒီအကြောင်းရောက်လို့ပြောပြရင်ပူတက်အောင်ရည်သည်ဖိုးကျော်ကိုချက်ချင်းဆေးမကူဝဲအမေကိုငောက်နေတာကိုသဘောကျခြင်းဖြစ်သည်သူပြောတာတွေကအဟုတ်အေးတဲ့အဲ့ရောတဲ့ဒေါက်တာလာပုတ်တဟူကဖိုးကျော်ခြေထောက်ကညှောက်ကိုခွဲထုတ်ပြီးထုတ်ပေးလိုက်သည်နေ့စဉ်ပတိလဲရမည်ဟုဆိုပြီးဆေးထိုးပြီးဆေးဝါးတွေပေးလိုက်သည်ဖိုးကျော်ကိုလည်းမှားလိုက်သေးတယ်မင်းဘာမှမပူနဲ့နောက်ချက်တော့တစ်ဖက်ကြံသေးတယ်တဲ့အဲ့ရပေါ်တင်နေကောင်းကောင်းအဲ့ကောင်းကောင်းစားပါတဲ့ဖိုးကျော်ကဒီအနာကိုအကြောင်းပြုပြီးတန်းခွင့်ရဲ့စီယူလိုက်ရသည်အိမ်မှာလူမမဖြစ်လာသဖြင့်ပထမဦးစားပေးဖြစ်သွားသည်မိုးလင်းနာနှင့်တစ်ဖက်ရေးဤကြွေးကအသင်ကျမတို့ကဖိုးကျော်စားတာကိုညှော်ကြရသည်ဖိုးကျော်ချပေးသည်တပိုင်းတစ်ဖက်ရဖို့အရေးချော့ရတာအမောကျမတို့ရွာတွေကဒေါက်တာလာပုတ်တော်ဟုစီရောက်ကြသူအကြောင်းလဲဆက်ရောက်ရပြန်ပါ၏3ဆရာဝန်ကြီးလာပါတူကိုအားလုံးလူလူကဒေါက်တာလာပုတ်တော်ဟုခေါ်ကြတာထားတော့ကျမတို့ဆွေမျိုးများစီရာငင်းချံမြောက်လက်နယ်ကျေးရွာတွေကတိကျကြုံတယ်လို့ကင်မွန်တက်ကြသည့်နာမည်တွေရှိပါသေးသည်တချို့ကခါထောက်ဆရာဝန်နဲ့တချို့ကခေါင်းပြူဆရာဝန်နဲ့တချို့ကနှကမ်းမွေးဆရာဝန်နဲ့ခါထောက်ဆရာဝန်ဆိုတာကလည်းအကြောင်းရှိပါသည်ဆရာဝန်ကြီးကိုကြည့်လိုက်လျင်တိုက်ရှိမှာခါထောက်နေတဲ့ချင်းကြောင့်ဖြစ်သည်မြင်းချံမြို့လေလမ်းပေါ်တွက်လာနေကြသည့်မြင်းလှဲစိုက်ကားမော်တော်ကားတွေကအစဈေးသွားဈေးပြန်တွေကိုခါထောက်ကြီးနှင့်လိုက်ကြည့်နေလေရှိသည်တချို့ကဆရာဝန်ကြီးကိုနှုတ်ဆက်ကြသည်တချို့ကပြုံးပြကြသည်ဆရာဝန်ကြီးကတော့အတက်တရောရှိခြင်းမှရှိမည်ပြန်လဲနှုတ်ဆက်ချင်မှနှုတ်ဆက်ပါလိမ့်မည်တို့ပေတိဆရာဝန်ကြီးကအတိအမှန်ပြုသည့်သဘောဖြင့်ခေါင်းတဆက်ဆက်နှိမ့်နေတတ်ပါသည်မျက်နှာထားကတော့ခက်တီတီစေကံရောက်လာသူတွေကိုနောက်နေကြဆရာဝန်ကြီးမှဟုတ်ရဲ့လားအောက်မေ့ရသည်ရော်ဗျာမထုနေခါးကြီးထောက်ပြီးလိုက်ကြည့်နေတာညချောချမ်းစရာပါဟာပေါင်းကြည့်တော့လေလူသဘောကောင်းကြီးဗျနင့်ချီတော့မတန်းမှုယောဂမြင့်ဆန်တကူတော့ငောက်လိုက်ငန်းလိုက်တာများရစရာမရှိဘူးတလားလောက်ခေါ်ကူတာတလားလုံးငောက်တာပဲယောဂဆေးမှရွာပြန်ရမယ်ဆိုတော့ငါမှပဲကလေးနှမ်းကလေးရွာပြန်ဖော်ရသေးတာဆေးဘူးကတော့ရမှာကဘလောက်မှန်းမှမသိတာပျောက်တော့မလာနဲ့တော့တဲ့ခမရမိမပျောက်ပြီတဲ့ငါကဆရာကတော့ကျင်းလို့ဆေးဘူးဝါကပြောပါဆိုတော့မပြောသေးမှက်မှက်နှစ်ပြီးယူခဲ့နွားနို့နှစ်ပလင်းယူခဲ့ရွာကမဒန်းကျုပ်စေလုံးယူခဲ့တဲ့ဗျအဲ့ဒါဆေးဖို့ယူတာပဲတဲ့အဲ့ရောမဒန်းကျစ်ဆိုတာအပြိုကျစ်ကိုပြောတာကိုဟာပဲ့နဲ့ဥဥလိမ့်မတော့ကျမဘာကြီးဖိုးတို့ကပြောပြခဲ့ခြင်းဖြစ်ပါသည်နှကမ်းမွေးဆရာဝန်ဆိုတာကတော့အပြားကော့ကော့နှကမ်းမွေးမထူမပါရှိခြင်းကြောင့်ဖြစ်၏တကောင်းလုံးငွေရောင်တောက်နေသဖြင့်ရွာကခေါင်းပြူဆရာဝန်လို့ခေါ်သူကခေါ်ကြသည်တခါကကျမတို့နှင့်ဆွေမျိုးနှိစက်သောဘာကြီးခေါင်နှင့်ဆရာဝန်ကြီးတို့ထိတ်တိုက်တူကြသည်ဘာကြီးခေါင်ကဆောင်ကြီးနှင့်ဖြစ်၍တရွာလုံးကငါဘာကြီးဆိုရလအောင်ရွာနှင့်အစည်းမကတ်သောလူကန်လန်ကြီးဖြစ်ပါ၏လူကလည်းကျမသလိုအသက်အရွယ်နှင့်မလိုက်အောင်တန်ဆွမ်းလာသည်ယောဂဟူ၍ကြီးကြီးမားမားမရှိဘဲတလိဋ္ဌသလိုလိုချောင်းချောက်ဆိုးသလိုလိုနှင့်ဒီအရွယ်အထိရောက်လာခြင်းဖြစ်သည်တရက်တော့ချဲဟဲရာကသွေးပါသည်ရွာစေးနှစ်ခုသည်တက်တာသည်တလားလောက်ရှိတော့ချောင်းစိုးရာကသွေးတွေစက်တိုက်ဆိုသလိုပါလာသည်ရွာကဒေါက်တာလာပုတ်တဟုနှင့်ပြဖို့တိုက်တွန်းကြသည်
ဘာကြီးခေါင်ကလူစွာလူကန့်လန့်ဘသူဆရာလောက်တာမှမခံမဲပေတီတီလုံနေ၏ကလားဆရာဝန်မပြချင်ပေါင်းကွာဟုပင်ဆုတ်လိုက်သည်ကလားဆရာဝန်မပြချင်တော့လဲမြင်းချံမှာတက်တိကျွမ်းကျင်သည့်မြမလူမျိုးဆရာဝန်မိတီပြပါလားလို့ပြောကြသည်ဒါကိုလဲဘာကြီးခေါင်ကလက်မခံလူဆိုရာတေးနေစီတေးမှာပဲလို့ကက်ဖဲတိုက်၏နောက်ဆုံးမြော့မြော့ချန်တော့မှလဲပေါ်ကောက်တင်ကဒေါက်တာလာပေါ့တဟူးစီပြေးလာခဲ့ကြရသည်ဆရာဝန်ကြီးကမကျက်နှစ်ဆန်းသည်အချက်ယူစစေးသည်ဘာကြီးခေါင်ကစိတ်မရှိခမရစိတ်လိတ်တောက်တလားတောက်ရင်ဖြတ်ပါစိတ်လိတ်ကို15နှစ်သားကတောက်တာခုအသက်80ကျော်မှယောဂဖြစ်ရရော့လားမဟုတ်သေးပါဘူးဘာကြီးခေါင်ကစိတ်လက်တဆစ်ဆိုတော့ဆရာဝန်ကြီးကိုခန့်တန်တန်လှုပ်သည်ဆရာဝန်ကြီးကဒါမျိုးတွေကြုံဘူးလားပေါ့ဆိုသည်မျက်နှာသာဖြင့်ဘာကြီးကိုကြည့်သည်လက်နှစ်ဘက်ကခါကိုထောက်လျက်အဆုတ်တွေမကောင်းကြောင်းစိတ်တက်မှန်ရရန်လိုကြောင်းယောဂအသေးချလျင်ဆေးဝါးကိုရစ်ရှည်ဆရာမှဖြစ်ကြောင်းတွေပြောပြသည်ဘာကြီးခေါင်ကထုံပေးပေးဆရာဝန်ကြီးကကလထိုင်ချထိုင်ပြီးစကားတွေပြောတော့သည်အတန်ခက်တင်းတင်းနေအောင်ခမရဘေရွာကလည်းဘာလုပ်တလဲဥတရကချုပ်ကနွားအယောင်ဝယ်လုပ်တယ်နွားအယောင်ဝယ်လုပ်တာခက်သလားမခက်ပါဘူးအတွေ့အကြုံပေါ့ဟုတ်ပြီခမရအခုကြုတ်ဆေးကန်းလာတာဘာလုပ်တလဲနွားလာဝယ်တာလားဟာဘယ်ဟုတ်ပါမတဲ့ကြုတ်မိမနဲ့ကြုတ်တူကဆေးကိုရမယ်ဆိုလို့လိုက်လာတာဆေးကိုရမယ်ဆိုလို့ခမရလာတယ်ခမရမှာယောဂါရှိလို့လားမသိဘူးလေခမရကပိုးတိမှာပေါ့ကြုတ်ကလူနာဟာကိုနဲ့နဲ့ခမရကိုယ်တိုင်လူနာလို့ပြောပြီကြုတ်ကခမရထက်ပိုးတိတဲ့ဆရာဝန်ဆရာဝန်ဆိုတာကယောဂါကိုအယောင်အဝယ်လုပ်တဲ့လူမဟုတ်ဘူးအသက်ကြီးတဲ့သူလူတွေကိုကယ်ဖို့နှစ်ပေါင်းများစွာစိတ်ပညာကြီးသင်ခဲ့ရတဲ့သူတာမညမဟုတ်ဘူးခမည်းမယောဂါရှိတယ်ကျုံနဲ့မကုခြင်းလည်းဖြစ်တယ်ဆရာဝန်တယောက်ယောက်နဲ့တော့ခမည်းကုကိုကူရတော့မယ်မကုရင်ခမည်းဒုက္ခရောက်လိမ့်မယ်ယောဂါဆိုတာခမည်းငေါက်တိုင်းခံတဲ့ခမည်းမိမမဟုတ်ဘူးခမည်းတူမဟုတ်ဘူးယောဂါကခမည်းတဲ့ပိုရွတ်တယ်ဘာမှတ်တယ်လဲဒီတော့မှဘာကြီးခေါင်ခမရပြော့သွားသည်ဆိုဤဘာကြီးခေါင်တူကျမအကိုကပြောပြခြင်းဖြစ်သည်ငါနှမနဲ့ရာပုတ်တဟုကချက်ပိုင်ချက်တော့တာဘာကြီးခေါင်ဆိုတာငိုက်ဆိုင်ကိုကြာသွားတော့တာတဲ့ဒေါက်တာလာပုတ်တဟုနဲ့ပင်ဘာကြီးခေါင်ယောဂပြပြောက်ခဲ့သည်ဆိုပါသည်အဖေကဆိုလီကလားဆရာဝန်မို့တာပေါ့ဟာကမဝါရံဖက်ရော်တင်တာလို့ပင်ပြောပွားသည်မာတိလူရာနဲ့တွေ့လျင်ဆရာဝန်ကြီးကပို့မာသည်ဆိုဤထွေးလေးတက်ကတော့သွေးလီ၆၆ရာကစိတ်ကြောက်ခရစ်ဖြစ်လာပြီးတောပြောတောင်ပြောရဲတခါငူတလှဲ့ယောဂါဖြစ်သည်အကောင်းပဂရီကနေထားပေါက်တာဆိုတော့ဆွေမျိုးတွေကဓာတ်ဆရာနတ်ဆရာတွေပြကြသည်ကတော်ဝဲထိုးရမည်ဆိုလို့ထိုးရသည်ရိုးရာကိုင်းသည်ဆိုလို့ရိုးရာဆိုင်ရာကပွဲချော်ဝဲတွေလှုပ်ပေးကြရသည်ရွာဆေးဝါးတွေနှင့်ကောင်းလီနိုးနိုးကုကြသည်ထွေးလေးတက်ကငုံငိုရဲရဲနောက်ဆုံးတော့ရွာကဒေါက်တာလာဘုတ်တော်ဟုနဲ့ပြကြည့်ဖို့ကာယကံရှင်တွေကိုတိုက်တွန်းကြသည်ကာယကံရှင်တွေကလည်းယောဂါနှင့်ဆရာဝန်အဆက်တည်းပါမလားတွေ့ကြသည်ဟဲ့အဲ့ဒီကလားဆရာဝန်ကြီးကမိမယောဂါကုတတ်ပါမလားဟဲ့ဒါမျိုးဆိုတာကဗမာစိတ်ကမဟုတ်တာကိုအမလီလာဘုတ်တော်ဟုကဖြင့်ယောဂါမရွေးပါအောင်တော့ဘာယောဂါလလားသူ့လက်နဲ့ထိပြောက်တဲ့ဟာကိုညှိမို့ကြီးကျော်များနေကြတယ်နောက်ဆုံးတော့လေကောင်းလို့ကောင်းညာထွေးလေးတက်ကိုခါကထမီကျိုးစီကဒေါက်တာလာပုံတဟူထံလာပြကြ၏ဒီတော့ကညင်းချံမှာကျမတို့အိမ်မှာရွာဧည့်သည်များတဲကိုရတဲကိုကန်ဖြစ်သည်ပေယောင်နှံယောင်စစ်တုံယောင်ကအစဆေးလာကုသူအစုံအိမ်မှာတဲကြသည်အိမ်မှာစရဲချကတလကိုတရင်နေထိုင်ရင်ချက်ပြုတ်စားကြလောက်ဆရာရှိလှုပ်လိုက်ကြနှင့်တယုံယုံဒီအထဲမှာဒေါက်တာလာပုတ်တဟုနဲ့ဆေးလာကူကြသူတွေလည်းပါသည်ထွေးလေးသက်ဆေးလာကူသည့်ကိစ္စကိုကျမရေတီတီတော့မှတ်မိနေပါ၏ရွာကထွေးလေးသက်ညမထွေးလေးနှစ်လာတိုင်းဒီအကြောင်းစကားရောက်သည်မထူးနဲ့ကလားဆရာဝန်ကြီးကငါတို့လည်းဝင်သွားရောလူနာပင်ဟာတော့နဲ့တို့ကမတ်သက်ကိုလက်ညှိုးထိုးပြတော့အကောင်းကြီးပဲတဲ့ဘာယောဂါတော့ဆိုတော့အတူအကြောင်းပြပြတာပေါ့ကိုင်းခမရတို့လူနာပြန်ခေါ်သွားမနေ့ပြန်ကြမှာကြုတ်ကုမယ်တဲ့မနေ့ကြဆော့ဆော့လာခဲ့တဲ့မနေ့ထိုးသွားတော့ကြသူ့တိုက်ကြီးထဲမှာကတော်ဝဲတပွဲထိုးထားတာတော့သူကလည်းပေါင်းထုပါကြီးပေါင်းထားတာတော့လူနာမပြောနဲ့
တို့တောင်ဘာမှမသိကြောက်နေကြလားမျက်နာကြီးကတီတီကြီးနဲ့ညှိထွေးလေးတက်ကိုဖျားပေါ်အထိုင်ခိုင်းပြီးသူကကလထိုင်ပေါ်ကနေငေါတော့တာပဲမတက်ကသူ့ကိုမိဆိုင်ဖဆိုင်နဲ့ကလှုပ်ထားတာလို့သူဟာသူယုံနေတာကိုရိုးရာတဲ့ကတော့ပေါ့အဲ့ဒါနဲ့ပြောပါအောင်ဘလို့ကုတာရောဘလို့ကုတယ်တော့မပြောတတ်ပါဘူးအစ်တွေပဲကြားလာပေါ့ဟာဒါပေမဲ့ကလားဆရာဝန်ကြီးကသူ့ကိုသူဒီကတော့ကျုပ်ဘိုးတော်တဲ့ကတော့ဆယ်ပါးကင်ထားတယ်ပေါ့မတ်သက်ဆိုတာမျိုးလုံးကိုပြူးလို့ကတော့ဆယ်ပါးဆိုတာရှိလို့လားသူ့ပါဇက်ထဲရှိတာပြောတာနေမှာပေါ့ကောင်းကောင်းနေတရားအထုတ်လက်ခွဲချုပ်ပေးလိုက်မယ်ဆိုပြီးမတက်လဲပင်ထိုးတချောင်းချီးပေးလိုက်တာပဲမနှွေးရောင်ကိုထိန်လို့ကလားလက်ခွဲနေမှာပေါ့နောက်ရက်ကစပြီးမတက်ငြိမ်သွားတော့တာပဲစိတ်ငြိမ်သွားတော့မှသူကစိတ်ကူလာတော့စင်းစင်းကြောက်တာပါပဲမတက်ကဆရာဝန်ကြီးကိုစေကတော်ချုပ်ဘိုးတော်ဆိုတာတသက်လုံးယုံသွားချက်တော့တို့ကနောက်တော့မှစဉ်းစားမိကြတာပေါ့စိတ်အစွဲထွက်တဲ့သဘောနေမှာဆရာဝန်ကြီးကအပေါ့ဆိုသလောက်နောက်ပြောပြောတဲ့ကကျမတို့မှာထွေးလေးတဲ့စေကုသဘုံအကြောင်းပြောတိုင်းရေကြရသည်ဆရာဝန်ကြီးကကတော်ဝဲထုတ်ပြီးဘိုးတော်လောက်တာကိုရေကြခြင်းဖြစ်၏ရွာတွေမှာရှိတဲ့ကြသည့်အစွဲအလန်းတွေယုံကြည်မှုတွေမိယုဖလာကိစ္စတွေနတ်တေဓာတ်တွေကိုဒေါက်တာလာဘုံတော်ဟုကတည်တည်ဟုဆိုကြပါသည်တခုတော့ရှိပါ၏ယောဂသည်တွေကဆရာဝန်ကြီးစီချက်ချင်းရောက်မလာကြခြင်းဖြစ်သည်တော်ယုံတန်ယုံအဖျားယောဂါလောက်ပြီးသည့်တရေနှစ်ရက်နှစ်ပြီးရမည့်ကိစ္စကအဖျားတာရှည်ပြီးမရှုံနိုင်မကယ်နိုင်ဖြစ်တော့မှရောက်လာကြတာကိုကဒေါက်တာလာဘုံတော်ဟုကစိတ်ဆိုးတတ်သည်တခါတော့မျောနေသည့်လူနာကိုလဲနေတိုက်ခါညာရင်းချင်းရောက်လာခဲ့သည်ဆရာဝန်ကြီးကလဲပေါ်တပီးစံသက်စစေးသည်ပြီးမှခမည်းတော်ရွာပြန်ပြီးကျင်းသာတူးထားတော့လို့ပြောသဖြင့်လူနာရှင်များနဲ့စကားများရသည်ဆိုတာလေအမေကပြပြလို့သိရပါသည်ဆရာဝန်ကြီးကစိတ်ဆိုးနေသူတွေကိုစကားတခွန်းမဲ့မေးသည်လူတေတာထူးဆန်းသလားတဲ့မတရားခုနိုင်တာကမှထူးဆန်းနာတဲ့လဲပြန်မောင်းသွားတော့လူနာကလမ်းမှာပဲဆုံးသွားခဲ့သည်နောက်ပိုင်းတွင်ဆရာဝန်ကြီးကိုဓာတောင်းမှန်ကြသည်ရွာမှာရေရသေးတာရှိသေးတဲ့ကလားဆရာဝန်ကြီးကလက္ခဏာရေးသုံးပါတရားဟောနေသေးတာတဲ့လေလိုက်တောင်းမှန်ကြတဲ့အထဲကကိုဘရင်ကဗာပြောမှတ်တော့အောင်မဗျာရာဘုဒ္ဓဟူကပြိဿသမုပ္ပတ်များရှင်းပြနေဦးမှာလားထင်မိတဲ့တဲ့ကျမခုနှစ်တန်းစာပြေပြီးမြေရသည်ចောင်းပိတ်ရက်မှာကျမတို့တမိသားစုလုံးမန္တလေးမြစ်စိတ်ကိုကြောင်းခဲ့ကြသည်ဒီကလေးကဒေါက်တာလာဘုဒ္ဓဟူနဲ့ပြေးကြရပါတော့သည်အဖေကဆိုလျင်ကိုလက်မအီမသားစီတိုင်းငါဘုတ်တော်ဟုအောက်မေ့သေးတော်ဟုပြောလေးရှိပါသည်အမေကမြင်းချံကပြောင်းကာနီစေကန်းလူနာဤအတွက်ရေအိုးတဲ့နှလုံးရေတဲပေးခဲ့ကနှုတ်ဆက်ခဲ့သည်ဆရာဝန်ကြီးရောဆရာဝန်ကတော်ကြီးကဘာဝန်တာစွာလက်ခံကြသည်ဆိုပါ၏အမေကဆရာဝန်ကြီးတို့ကျေးဇူးမမေ့ပါဘူးမန္တလေးပြောင်းရမှာတော့အားငယ်မိပါတယ်လို့ပြောတော့ဒေါက်တာလာဘုံတော်ဟူကအမေကိုငေါက်သေးတဲ့မမြတင်လူနာတွေတောက်ဖို့ရေအိုးလူတာကောင်းတယ်ရေစာနေတဲ့လူနာတွေရေအေးအေးတောက်ရတယ်မြမတပီလုံးရေချမ်းစင်တွေရှိတယ်မဟုတ်လားဘယ်နေရာမှာဖြစ်ဖြစ်ရေလိုတဲ့နေရာမှာရေအေးအေးတောက်နိုင်တယ်မဟုတ်လားဆရာဝန်တွေလည်းဒီလိုပဲရေချမ်းစင်တွေလိုနေရာတကာမှာရှိတယ်မောလာတဲ့လူတွေအတွက်ရေချမ်းစင်တွေမှာရေချမ်းဟုအမြဲအစင်သင့်ရှိကြတယ်။ဆရာဝန်ရဲ့စိတ်နှလုံးဟာအေးမြတာချင်းအတူတူပဲ။မြင့်တာထားတာချင်းအတူတူပဲ။ဒါကိုနားလည်ပါ။လေးသမီး6နှစ်ပြည့်သည့်ရက်ကအမေအိမ်ကအပြင်ဆော့ပင်းစင်တာကိုမြင်ကြပါသည်။သမီးကိုမကြာခဏပို့ရသောနေရာဖြစ်ပါ၏။ထိုနေ့ကမင်းနဲ့စင်ကိုဦးစားပေးသောအဖြစ်သမီးကြိုက်တာဝယ်ပေးမယ်ဆိုတော့ကတိရှိသဖြင့်ခေါ်သွားခြင်းဖြစ်၏ပြီးခဲ့သော9နှစ်ပြည့်မွေးနေ့တုန်းကတော့မင်းသမီးကားသည့်စီတီချက်တွေများများဝယ်ပေးခဲ့ရသည်ဘယ်ကဘလို့ပါလာသောဝါသနာမှန်မသိပါအငိတ်မင်းသမီးတွေကတည်းကတပြုံးပြုံးကနေတတ်သဖြင့်ခက်ကောင်းခက်ရခြင်းရဲ့အောက်မေ့ခဲ့ရသည်သမီးကြီးလာရင်ဘာလို့မလဲမေးလိုက်တိုင်းမင်းသမီးလုံမလို့ကြီးဖြီသည်အငိတ်စီတီချက်တွေကျမတို့အိမ်မှာတောင်းနဲ့ထည့်ထားရသည်ဆိုလျင်ယုံပါတော့သားနေရီတွင်အငိတ်ငွေထွက်ချောင်းကြောင်ညာပါလျင်ဝယ်ပေးရန်ပူဇာတော်သည်ဖိအိပစိုးမအိတ်ထမင်း
အမေပဝါတွေလည်းမနေရစကုတ်တွေကလက်တွေထိုးကကြပြပါတွေနဲ့ကွေးနေအောင်ကသည်ဒီအရင်ရက်တွေတုန်းကတော့ပပါတို့မေမေတို့လိုစာရေးဆရာလုပ်မယ်လို့ဆဆပပပြောခဲ့တာလေကျမသတိရမိပါ၏ဆရာဝန်ကြီးမလုပ်ဘူးလားဆိုတော့ဒေဒီအောင်လို့စာလဲရေးမယ်ဆရာဝန်လေးလုပ်မယ်ဆိုတာလေရှိခဲ့ပါ၏နောက်တော့စာရေးဆရာလုပ်မယ်ဆိုတာပြုတ်သွားပြီးဆရာဝန်လေးလုပ်မယ်မင်းသမီးလုပ်မယ်ဆိုပြန်ပါ၏ဒီနှစ်မွေးနေ့မှာတော့စီတီတပြားတွေမပူစားတော့ပါပထမတန်းရောက်ပြီဆိုတော့အင်စာရီပါလာလာကလည်းအကတတိကိုဖျက်လိုက်ပုံရပါသည်အကအစားမပြောတော့ဆော့ပင်းစင်တာရဲ့ရောက်တော့သမီးကြိုက်တာပြောမေမေဝယ်ပေးမယ်ဆိုတော့ထူးဆန်းသောစကားပြောလာပါသည်သမီးကိုမကြက်ကလေးတွေဆေးပကလေးလင်းကလေးတွေပါတဲ့တက်ပြားဝယ်ပေးမိမေသမီးကြည့်ရင်မာမီတီတာလောက်တော့မင်းကျမတို့ထင်မှတ်တာပါမကြက်ကလေးတွေဆေးပလင်းကလေးတွေပါသည်ကက်ပြားဆိုတာတရုတ်ပြည်ကလာတော့တိုင်းဆက်စကူကပြားကြီးကိုပြောချင်းဖြစ်ပါ၏ဒီကပြားထဲမှာကလေးကစားစရာဆံဝန်သုံးပစ္စည်းကလေးတွေအတော်များများပါသည်ဈေးနှုန်းဖက်ကြည့်တော့4,800တဲ့မွေးနေ့စဉ်ကတောင်းဆိုမှတော့ဝယ်ပေးုံပေါ့ဝယ်ပေးတော့လဲတပွေးပွေးမဆက်ရှာပါ၏သမီးကမင်းသမီးလုပ်မယ်ဆိုမလုပ်တော့ဘူးလားမင်းသမီးကတာမောတယ်မလုပ်တော့ပါဘူးပပါရောမေမေရောလူစာရေးဆရာလည်းမလုပ်တော့ဘူးလက်ညောင်းနေသမီးမာမီတီတာပဲလုပ်တော့မယ်မာမီတီတာဆိုတာကသမီးနေမကောင်းသည့်အခါမျက်တာဖြင့်ဆေးကိုတာပြီးတော့ကလေးအထုကိုဆရာဝန်ကြီးဒေါက်တာဒေါတီတာကိုပြောချင်းဖြစ်ပါသည်သမီးကကလေးပြီးပြီးဆရာဝန်ဘဝကိုတတောင့်တတာရှိသည်လို့ညင်ပုံရပါသည်ဘလိုပဲဖြစ်ဖြစ်ဒီဝါသနာဒီအထုံကလေးတော့သမီးမှဆွေးမြဲစေခြင်းသည်တတလုံးဒီစိတ်ဖြင့်စူးစားစီခြင်းသည်နှလုံးလှသူကလေးဖြစ်စေခြင်းသည်ကျမအိမ်သားကအမိပြောပြောပြနေကြမြင့်ချံမျိုးကဆီယံဝန်ကြီးလားဗုဒ္ဓဟူအကြောင်းကြားမှုသဖြင့်တတပရိသူတမီကိုလားတတပရိပေါ့ကွာဟုဆိုသည်ကျမကတော့ဒေါက်တာလားဗုဒ္ဓဟူအမိကိုပြောပြခဲ့တော့ဆီယံဝန်ဆိုတာနေပူကမောပန်းလာသူတွေအတွက်ရေချမ်းစင်ပေါ်ကရေချမ်းအိုးကလေးဆိုတာရှင်းနေရောက်နေသည်အင်းမြတော်ရည်ကြီးတပေါက်တိုက်ကြသူတွေမေတ္တာထားနိုင်ကြသူတွေနောက်ထပ်15နှစ်လောက်ဆိုလျင်တော့တမိကလေးဇွတိကုတ်ကလေးနှစ်ဖြစ်ကောင်းပါရဲ့ကျမတို့အိမ်ရှိမှာရေချမ်းအိုးလေးတဲရကောင်းပါရဲ့2012ခုနှစ်မန္တလေးစစ်တပ်ကတော်မဂ္ဂဇင်း